အလုံးသောတတ္တဝါတွေသူတော်ကောင်းတရားများတိုးပွားအောင်ကြိုးစားအထောက်နိုင်ကြ၍စင်ရလှစွာသောတတ္တဝဒုက္ခအပေါင်းမှလွတ်မြောက်ကနိဗ္ဗာန်သို့လင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းသူတော်ကောင်းတဲ့အချင်းရဲ့